ပညာရေးစနစ်နလန်ပြန်ထိုးဖို့ဆရာဆရာမတွေဟာဒိုင်းပြည်တည်ဆောက်ရေးမှာအင်မတန်အရေးကြီးတယ်အဲ့လိုအရေးကြီးလို့လဲအာနာရှင်တွေဟာပညာရေးကိုဖျက်ဆီးလဲရှိကြတာလူတွေမတွဲခေါ်တက်လဲအမဲအမြန်းမလုပ်လဲသူတို့ကြိုက်လဲပါပဲအထူးသဖြင့်တော်လှန်ရေးအလွန်ကာလအတွက်ပြင်ဆင်တဲ့နေရာမှာပညာရေးကိုလဲမဖြစ်မနေထက်စင်းစားရပါလိမ့်မယ်ဒီဆောင်ပါမှာဖက်ရမာတွေကတော့2021ခုနှစ်ဆောင်ပုတ်ပညာရေးရဲ့အခန်းကဏ္ဍဆရာဆရာမတွေအနေနဲ့ဘာတွေပြင်ဆင်ထားတင်တယ်လဲသူတို့အတွက်ဘာတွေလုပ်ပေးရမလဲဆိုတာတွေဖြစ်ပါတယ်နံပါတ်1 Theme for 2021ဒီနှစ်အတွက် Theme ကတော့ Teachers at the Heart of Education Recovery ပါမြန်မာလိုစီလျောင်းအောင်ဘာသာပြန်ရရင်နလန်ပြန်ထိုးရမယ့်ပညာရေးအသက်သာဆရာဆရာမတွေပါတဲ့အခြေခံကနဲ့အစ်မြင့်ပညာမူကျူကနဲ့တက္ကသိုလ်အသုံးလုံးသင်ပေးသူကနဲ့အသက်မွေးဝမ်းကြောင်းပညာသင်ပေးသူထစ်အကုန်ပါမယ်ပေါ့ဘယ်ကနဲ့နလန်ပြန်ထိုးရမလဲဆိုရင်တော့ COVID-19 ကြောင့်ထိခိုက်ခဲ့ရတဲ့အခြေအနေကနဲ့ပါအားလုံးလဲသိတဲ့အတိုင်းဒီယောဂါကြောင့်တစ်နှစ်နှစ်နှစ်ခွဲလောက်ကျောင်းတွေပစ်ခဲ့ရတယ်အင်တာနက်လက်လှမ်းမြင်တဲ့နေရာတွေမှာတော့နည်းနည်းကြားကန်ထားနိုင်ပေမဲ့အဲ့လိုမဟုတ်တဲ့နေရာဒေသတွေကခလဲပေါင်းများစွာဟာပညာသင်ဖို့အခက်အခဲဖြစ်ခဲ့ရတယ်။ဒါကတကဘာလုံးဆိုင်ရာပြဿနာ။ကျွန်တော်တို့နိုင်ငံကျနောက်ပြဿနာနှစ်ခုထပ်ရှိတယ်။ပထမတစ်ခုကအာဏာသိမ်းမှု။ဒီအတွက် CDM လုပ်တဲ့ဆရာဆရာမပေါင်းမြောက်များစွာရှိလာတယ်။အဖမ်းဆီးခံရတဲ့သူအသက်ပေးသွားရတဲ့သူတွေလည်းမနေဘူး။ကိုယ်တက်ကျွမ်းတဲ့ပညာကိုအသုံးမချနိုင်ပဲအွန်လိုင်းကနေဈေးရောင်းနေကြရတယ်။ဒီကနေလဲနလန်ပြန်ထိုးဖို့လိုမယ်။နောက်တစ်ခုကတော့ငကူကလေးကရှိနေတဲ့ပြဒနာစစ်အာဏာရှင်တွေဖျက်ဆီးခဲ့တဲ့ပညာရေးစနစ်ကြီးပေါ့။အဲ့တော့မင်းဆရာရှိလာတယ်။မြင်းတို့လဲဒီစနစ်ကပဲဘွဲရလာတာမဟုတ်ဘူးလား။စနစ်မကောင်းလဲလူပေါ်မှာပဲအတိတ်ကမူတည်တာကိုကျိုးစားရင်ကိုရမှာပဲပေါ့ဒီအတွက်ပညာရေးရဲ့အခန်းကဏ္ဍဟာဘာလဲဆိုတာဆက်ဆွေးနွေးပါမယ်နံပါတ်1ပညာရေးရဲ့အခန်းကဏ္ဍပညာရေးဆိုတာရိုးရိုးရှင်းရှင်းပြောရရင်ဒီကလေးတွေဒီလူငယ်တွေလိုလားမြောက်အရွယ်ရောက်လာတဲ့အခါလောကအလယ်မှာရှင်တန်ရပ်တည်နိုင်အောင်လက်နက်တက်ဆင်ပေးခြင်းပဲဘာလက်နက်တွေလဲဆိုတော့အဓိကလဲမျိုးရှိတယ်နံပါတ်1လောက်ကင်စားတော့နိုင်ဖို့စွမ်းရည် skill နံပါတ်2ကိုကျင့်သစ်ခါ character နံပါတ်3လူမှုဆက်ဆံရေး social ability နံပါတ်4စဉ်းစားစဉ်းချနိုင်စွမ်း logical thinking အဲ့ဒီလေခုပါဒါဆိုစစ်ကြုံပညာရေးကလည်းဘာတွေပဲလဲဆက်စဉ်းစားကြည့်ရအောင်နံပါတ်1ဘွေရပြီးတာနဲ့အလုတ်ခွင်ထဲတန်းဝင်နိုင်လောက်တဲ့အနေအထားမရှိဘူး။ဒါကြောင့်ရတဲ့ဘွေကတခုပြီးမှအပြင်မှာတင်တန်းပြန်တက်ရထားတဲ့ဘွေနဲ့မဆိုင်တဲ့နောက်အလုတ်တခုနဲ့အသက်မွေးအဲ့လိုဖြစ်နေကြတာ။ဘွေရတယ်ဆိုတာလက်မှတ်တခုရလာတာထက်အများကြီးပိုမနေဘူး။နံပါတ်1ကိုကျင့်သစ်ခါကတော့ပြောမနေနဲ့တော့ဒီအပိုင်းမှာအားနည်းခဲ့လို့လဲဘသူပါဖြစ်ဖြစ်ကိုနဲ့မဆိုင်သလိုနဲ့တက်သူတွေနိုင်ငံသားတာဝန်မတည်တဲ့သူတွေများလာတာပေါ့ဒါကြောင့်မတရားမှုမှာနေသားတလို့နေခဲ့ကြတဲ့ non CDM ဆရာဆရာမတွေကခလဲတွေရဲ့ကိုကျင့်သစ်ခါကိုဘလို့ပုံသွင်းပေးမှလဲဆိုပြီးဝေဖန်နေကြတာဖြစ်ပါတယ်နံပါတ်3လူမှုဆက်ဆံရေးနဲ့ပတ်သက်ရင်လဲလူကြီးရှိဆိုကောင်းငုံပြီးသွားရတယ်လို့သာတင်တာတကယ်အရေးကြီးတဲ့မတူကွဲပြားမှုကိုလက်ခံနိုင်အောင်ကြဘယ်လောက်တင်ပေးလိုက်လဲပြန်စင်းစားပါဒီတော့အင်မာတာအစဉ်ပြေအလုတ်ခွင်ကြသူများနဲ့ပေါင်းမရအလုတ်တွဲလို့မရ teamwork မရှိဖြစ်လာကြတယ်လူမျိုးပါတာမတူတာအမြင်မတူတာတွေလဲလက်ခံနိုင်စွမ်းမရှိကြတော့ဘူးနံပါတ်လဲ skill ဆိုတာဒီတော့ခလောက်ဆိုဒါနဲ့ဖွင့်ဆိုပြီးတော့တချောင်းပေးလိုက်တာနဲ့တူတယ်တင်လာတော့ကတမျိုးလုပ်ငန်းခွင်ထဲလဲရောက်ရောနောက်တမျိုးပြောင်းသွားရင် skill ပဲတင်လာတော့ကတဲပြီဒီတော့
beto khalo la la belu phwe ya ma le sin sa nai aw logical thinking ko pin sin pe le ya de da ma khet saka ne byo ya yin di khle ka ba la la down nai me bo sit chun pinya yi ha di le khu lung ko the ma pe lai nai bu da tin da jet so bi tin pe de twe kho sin sa mho ko a ma pe bu a mat mya phu a dik ka be chang ne tin le မလုံလောက်ဘူးကျူရှင်တက်ရတယ်ကျူရှင်တက်တဲ့ခလဲကိုမှဘူအပစားပေးရတဲ့ဆရာဆရာမတွေလည်းရှိတယ်ကျောင်းကောင်းကောင်းမှနေရဖို့အပေါ်အစင့်စင့်တွေကိုလက်ထိုးမှရမယ်ဆိုတဲ့ယဉ်ကျေးမှုကြီးလည်းရှိခဲ့တယ်ရလတ်အနေနဲ့တော့လက်ရှိမြင်တွေ့နေရတဲ့မြန်မာလူအဖွဲ့အစည်းကြီးဖြစ်လာတယ်ပေါ့ဒါကြောင့်ပညာရေးဟာသိအရေးကြီးတယ်လို့ပြောရတာနံပါတ်3ဆရာဆရာမတွေအနေနဲ့ဘာတွေပြင်ဆင်ထားရမလဲရှင်းပါတယ်အပေါ်ကပြောခဲ့တဲ့လက်နဲ့လဲခုကိုတက်ဆင်နိုင်အောင်လုပ်ပေးရမယ်အခြေခံပညာဆိုရင်တော့ skill ပိုင်းသင်ပေးရမှနည်းမယ်ပေါ့သို့တော့ခလဲတယောက်ကိုကိုချင်းတစ်ခါနဲ့ပတ်သက်လို့စဉ်းစားတွဲခေါ်မဲမြန်တက်တာနဲ့ပတ်သက်လို့စပြီးအုံမြစ်ချပေးတဲ့အချိန်ဟာသူတို့လက်ထဲမှာရှိနေတယ်ဒီအတွက်ကိုကရှိဆောင်လမ်းပြဖြစ်ရမယ်မတူကွဲပြားမှုတွေကိုကသဘောပေါက်ထားရမယ်ဘာဒီရှိမင်းလောက်တာကြားမှခွဲခြားဆက်ဆံတာကိုကမလုပ်မိအောင်လူမျိုးဘာသာစတဲ့မတူကွဲပြားမှုတွေကိုကလဲလဲဆဆဆက်ဆံတတ်အောင်ပြတာပေးရလိမ့်မယ်ခလဲတွေရဲ့မဲခွန်းမဲတတ်တဲ့အလက်အချင်းကိုလည်းပြူထောင်ပေးရမယ်ပေါ့နောက်တစ်ခုကခက်တဲ့အတွက်ကိုလည်းအဆင်ပြေဖြစ်ဖို့လိုမယ်အခုကိုဗစ်ကာလမှာ online learning တွေခက်စားလာတယ်မြန်မာနိုင်ငံမှာလည်းတော်လှန်ရေးသားအောင်မြင်ခဲ့ရင်ဒီထက်ဖွံ့ဖြိုးလာဖို့ရှိတယ်ဒါတွေအတွက်လည်းကိုကအဆင်ဖြစ်နေဖို့လိုလိမ့်မယ်ချုပ်ပြောရရင်စစ်အာဏာရှင်ကဖျက်ဆီးခဲ့လို့နောက်ကျကျနေခဲ့တဲ့ကိုအတွဲခေါ်ကိုအမောအချင်းတွေပြင်ရင်ခက်တဲ့အတွက်လိုအပ်တဲ့ skill တွေကိုလည်းဖြည့်ထားဖို့လိုမယ်ဒါမှသာတော်လှန်ရေးအလွန်မြန်မာလူပုံအစ်စ်ကိုပုံသွင်းနိုင်ဖို့ဆရာတို့ဆရာမတို့အစဉ်အသင့်ဖြစ်နေမယ်ထင်ပါတယ်နံပါတ်၄ဆရာဆရာမတွေအတွက်ဘာလုပ်ပေးရမလဲဒီနှစ်အတွက်ဂျင်းကဆရာဆရာမတွေကိုဂုံပြုတ်ပေးရုံတတ်တတ်မဟုတ်ဘူးသူတို့အတွက်ပန့်ပိုးပေးတဲ့ပတ်ဝန်းကျင်ကောင်းတစ်ခုenabling environment ဒီဆောက်ပေးဖို့တကဘာလုံးကအစိုးရကိုတိုက်တွန်းထားတာပါ making the promise အစိုးရဆရာဆရာမပြီးသူလူထုဆိုတာကိုတွေးကံတစ်ခုလိုမြင်ကြည့်လိုက်ပါအစိုးရသို့မဟုတ်ပညာရေးဝန်ကြီးဌာနကနေပြီးသူလူထုကိုဘာတွေလုပ်ပေးပါမယ်ဆိုပြီးကတိတွေပေးကြတယ် delivering the promise အဲ့ဒီကတိတွေကိုအကောင်အထည်ဖော်ရတာကတော့ပညာရေးဝန်ထမ်းတွေပါenabling the promise အဲ့လိုအကောင်အထည်ဖော်နိုင်ဖို့ဆရာဆရာမတွေအတွက်အချိန်တွေကောင်းတွေဖန်တီးပေးဖို့ကတော့အစိုးရရဲ့တာဝန်ဖြစ်ပါတယ်အဲ့လိုမလုပ်ပေးဘဲစေတနာဆရာစေတနာဆရာမတွေပေါ်ထွက်လာဖို့ချင်းမျှော်လင့်နေလို့မရတော့ပါဘူးတခြားကိစ္စတွေခဏထားလိုက်ရင်တောင်းကိုဗစ်ကာကွယ်ဆေးနဲ့ပတ်သက်လို့အချက်အလက်တွေကြီးလိုက်တဲ့အခါဆရာဆရာမတွေကိုကျန်းမာရေးဝန်ထမ်းတွေနဲ့တန်းတူပထမဦးစားပေးအုပ်စုထဲထည့်တဲ့နိုင်ငံအရေးအတွက်ကတစ်ကဘာလုံးရဲ့10ရာခိုင်နှုန်းနီးပါးပဲရှိခဲ့တယ်လို့ UNESCO ကလည်းဖော်ပြထားပါတယ်ကျွန်တော်တို့မြန်မာနိုင်ငံလည်းမပါနေခဲ့ဘူးတရားဝင်အစိုးရလက်ထက်ကိုပြောတာပါဒါကြောင့်ဒေါ်လှန်ကြီးအလွန်ကာလရောက်တဲ့အခါလုခလုဆာတွေကတော့တိုင်းပြည်ဖွံ့ဖြိုးမှုအရာချက်ချင်းလက်ငင်းတူးမပဲနိုင်သေးရင်တောင်သူတို့အတန်ကိုနားထောင်ဖို့အကတ်ကောင်းမှနေရာရတဲ့စနစ်မျိုးအစားအရင်အချင်းပေါ်ပဲမူတည်ပြီးဆုံးဖြတ်တဲ့စနစ်မျိုးဖြစ်လာဖို့သူတို့ရဲ့ professional development အတွက်စီစဉ်ပေးဖို့စတဲ့အချက်အလက်တွေပြင်ဆင်ပေးထားဖို့လိုပါတယ်ဒါမှသာဒီပညာရေးဟာနလန်ထူနိုင်မှာဖြစ်ပါတယ်